မင်္ဂလာပါရှင်။ကချင်ပြည်နယ်မှာနှစ်ပေါင်း38နှစ်နီးပါးလက်လွတ်ခဲ့ရတဲ့ဌာနချုပ်စခန်းဟောင်းဖြစ်တဲ့နားဖောက်ပြူဟာကုန်းကိုကချင်လူလက်ရေးတပ်မတော် KNU ကပြန်လည်သိမ်းပိုက်နိုင်ခဲ့ပါတယ်။ KNU နယ်မြေအတွင်းကော့ကရိတ်မြို့နယ်တောင်ပိုင်းကစိုက်တိုစစ်ပြူဟာကုန်းစခန်းသိမ်းတိုက်ပွဲမှာပြူဟာမှုအပါဝင်စစ်ကောင်စီတပ်သားစုစုပေါင်း66ယောက်လက်နက်ချအညံ့ခံခဲ့ပြီးလက်နက်ခဲရဲ့အများအပြားသိမ်းဆည်းရမိခဲ့ပါတယ်။မြန်မာနိုင်ငံရေးကိုလှုပ်ဆောင်ရမှာအိမ်နေချင်းနိုင်ငံတွေရဲ့မူဝါဒသဘောထားတွေနဲ့အဝင်ခွင့်ချဖြစ်အောင်လှုပ်ဆောင်ကြဖို့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီတမရဒူဝါလက်ရှိလကတိုက်တွန်းပြောဆိုလိုက်ပါတယ်။ကချင်ပြည်နယ်မှာနှစ်ပေါင်း38နှစ်နီးပါးလက်လွတ်ခဲ့ရတဲ့ဌာနချုပ်စခန်းဟောင်းဖြစ်တဲ့နားဖောက်ပြည်ဟာကုန်းကိုကချင်လူလက်ရေးတပ်မတော် KIA ကပြန်လည်သိမ်းပိုက်နိုင်ခဲ့တယ်လို့ KIO ပြောရေးဆိုခွင့်ရှိသူဘူမိုးကြီးနော်ဘူးကအတည်ပြုပါတယ်။နားဖောက်စခန်းကအရင်က KIA ဌာနချုပ်စခန်းဖြစ်ပြီး1989ခုနှစ်မေလအတွင်းမှာမြန်မာစစ်တပ်ကအင်အားအလုံးရင်းနဲ့ထိုးစစ်ဆင်သိမ်းပိုက်ခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်အခု38နှစ်နီးပါးအချိန်မှာမှ KIA ကမတ်လ21ရက်နေ့မှာပြန်လည်သိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။တချင်ထဲမှာပဲမိုးမောက်မြို့နယ်အတွင်းမှာရှိတဲ့နွယ်လက်တရင်အထိုင်စခန်းတစ်ခုနဲ့တရင်636စခန်းကုန်းကိုလည်း KIA ကသိမ်းပိုက်နိုင်ခဲ့ပါတယ်။3939စစ်စင်ရေးဆိုပြီး KIA ကဌာနချုပ်လိုက်စာအနီးပတ်ဝန်းကျင်ကစစ်ကောင်စီရဲ့တပ်စခန်းတွေကိုတချင်ထဲတစ်ပြိုင်တည်းထိုးစစ်ဆင်တိုက်ခိုက်ခဲ့တာပါ။စစ်စင်ရေးနှစ်ပတ်အတွင်းမှာတပ်စခန်းပေါင်း90နီးပါးကိုတိုက်ခိုက်တိမ်ပိုက်နိုင်ပြီးအခုဆိုရင်လိုက်စာဌာနချုပ်အနီးဝန်းကျင်မှာစစ်ကောင်စီတပ်စခန်းတွေမရှိသလောက်ဖြစ်အောင်ရှင်းလင်းနိုင်ခဲ့ပြီလို့ KIA အတိုင်းဝိုင်းကပြောပါတယ်။တပြိုင်တည်းမှာပဲဗမော၊မိုးမော၊ဖားကန်နဲ့ဘူတာအုံနယ်မြေတွေအပြင်အနောက်ဘက်ခြမ်းကတနိုင်းဒေသတို့မှာပါစစ်စင်ရေးကိုပြန်တူလုပ်ပြီးစခန်းတိမ်တိုက်ပွဲတွေဆင်နွှဲနေတာဖြစ်ပါတယ်။KNU ကရင်အမျိုးသားစည်းရုံးဒုပလက်ရခရိုင်တမဟာ6ကိုဂရိတ်မြို့နယ်တောင်ပိုင်းကစိုက်တိုစစ်ကောင်စီဗျူဟာကုန်းစခန်းသိမ်းတိုက်ပွဲမှာဗျူဟာမှုအပါဝင်စစ်ကောင်စီတပ်သားစုစုပေါင်း66ယောက်လက်နက်ချအညံ့ခံခဲ့ပြီးလက်နက်ခဲရဲ့အများအပြားတင်းစီရမိခဲ့တယ်လို့မြေပြင်သတင်းအရင်းမြစ်တွေကပြောပါတယ်ကျိုက်တူမျိုးအခြေဆိုင်စစ်ကောင်စီဗျူဟာကုန်းစခန်းကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL တပ်မ6တပ်ဖွဲ့ဝင်တွေကပြီးခဲ့တဲ့ဖေဖော်ဝါရီလ28ရက်နေ့ကစတင်တိုက်ခိုက်ခဲ့ပြီးမတ်လ14ရက်နေ့မှာအလုံးစုံသိမ်းပိုက်နိုင်ခဲ့တယ်လို့ဆိုပါတယ်အဲ့ဒီလက်နက်ချအညံ့ခံခဲ့တဲ့စစ်ကောင်စီတပ်သား66ယောက်ထဲမှာဗျူဟာမူပူမူကြီးအောင်ကျော်စိုးစစ်ဦးစီးဒုတိယတန်းG2 စုစီတရတန် G3 အပါဝင်အရာရှိစုစုပေါင်း12ယောက်ပါဝင်တယ်လို့စစ်မြေပြင်တင်းအရင်မြစ်ကပြောပါဗျ။အဲ့ဒီပြင်120မမအမြောက်အပါဝင်လက်နက်ပေါင်း100ကျော်နဲ့ခရင်မီကြောက်အများပြားတိမ့်စီရမိခဲ့တယ်လို့အဲ့ဒီမြေပြင်တင်းအရင်မြစ်ကဆိုထားပါဗျ။ဗျူဟာကုန်းစခန်းတိုင်းတိုက်ပွဲအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်14ယောက်သေဆုံးပြီးဗျူဟာမူဘူမူကြီးအောင်ကျော်စုအပါဝင်အရှင်ဖမ်းမိတဲ့13ပန်းတွေကိုလက်ရှိမှာကောင်းမွန်စွာထိန်းသိမ်းထားတယ်လို့လည်း KNL ဘက်ကပြောပါတယ်။လက်ရှိမှာတော့ကရင်ပြည်နယ်အတွင်းကျိုင်းတုံဗျူဟာကုန်းစခန်းအပြင်တင်ကန်းညီနောင်စစ်ဗျူဟာခမရ356နဲ့စစ်ကောင်စီရဲ့ဖလူးသက်စခန်းတွေကိုလည်းတင်းစီရမိထားတယ်လို့ KNU ကထုတ်ပြန်ထားပါတယ်။ဒီတင်းကိုကရင်တင်းစင်ကပိတ်ပုတ်ထားတာဖြစ်ပါတယ်လူထုတွေရဲ့ဆန္ဒကိုစန့်ကျင်ပြီးစစ်ကောင်စီအတွက်တတတဆူဆောင်းမဲ့အုပ်ချုပ်ရေးမှုတွေကိုပြင်းထန်စွာအရေးယူသွားမယ်လို့ PSRF TNR ကတတိပေးပြောဆိုလိုက်ပါတယ်ပလောင်ပင်နယ်လွတ်မြောက်ရေးတပ်ဦး PSRF TNR လှုပ်ရှားတဲ့လာရှိုးတီဘောကြောင့်မဲ့နောင်ချိုးမိုးကုံနဲ့မိုးမိတ်မြို့နယ်တွေမှာစစ်ကောင်စီကတတိုးရဲ့ရက်ကွက်အုပ်ချုပ်ရေးမှုကျေးရွာအုပ်ချုပ်ရေးမှုအုပ်စုအုပ်ချုပ်ရေးမှုတွေကနေတစဉ်စစ်မှုထမ်းဖို့အတွက်အတမစစ်တာစစ်စုဆောင်နေတယ်လို့ PSRF TNR တွေကမတ်လ19ရက်နေ့ထုတ်ပြန်ချက်ထဲမှာပြောဆိုထားပါတယ်။စစ်ကောင်စီကအတမတတစစ်စုဆောင်မဲ့အဲ့ဒီနယ်မြေဒေသတွေဟာအသင့်သင့်တည်ငြိမ်အေးချမ်းနေပြီးမြန်မာစစ်ကောင်စီကစစ်မှုထမ်းဖို့အတွက်အုပ်ချုပ်ရေးမှုတွေကိုအတမစစ်တာစုဆောင်ခိုင်းစီတာကိုမြို့မိမြို့ဖအပါဝင်ရရွာလူထုနဲ့ PSRF TNR တွေကလက်မခံဘူးလို့ဆိုပါတယ်။စစ်ကောင်စီဟာရက်ကွက်အုပ်ချုပ်ရေးမှုကျေးရွာအုပ်ချုပ်ရေးမှုအုပ်စုအုပ်ချုပ်ရေးမှုတွေကိုသတ်မှတ်ထားတဲ့တတသက်ဥယျာဉ်အတိုင်းကောက်ခံပို့ဆောင်ပေးဖို့ချမှတ်လာတယ်လို့ရက်ကွက်အုပ်ချုပ်ရေးမှုတွေဟာလည်းစစ်ကောင်စီရဲ့အတမ
ဖျားပေးစီခိုင်းမှုကိုမလွဲမရှောင်နိုင်ဘဲတချို့နေရာတွေမှာစတဲ့အကောင့်တွေပေါ်နေတယ်လို့ PSRF TNR ကပြောပါတယ်။ဒါကြောင့်ပြည်သူ့ဘဝလုံခြုံနေမှုကိုချိန်ချောက်ပြီးစစ်မှုထမ်းစစ်ဖို့အတွက်စစ်ကောင်စီရဲ့အုပ်ချုပ်ရေးမှုတွေကအတမစစ်တာဆူဆောင်းနေတာကိုအကူအညီပေးဖို့ပြည်သူလူထုက PSRF TNR စီကိုတိုင်ကြားအကူအညီတောင်းခံလာတဲ့အတွက်အခုလိုတတိပေးထုတ်ပြန်တာလို့ PSRF TNR ကဆိုပါတယ်။ရှမ်းပြည်နယ်မြို့တော်တောင်ကြီးမြို့ပေါ်ရပ်ကွက်တချို့မှာလူငယ်အမျိုးသားတွေကိုစစ်မှုထမ်းခေါ်ယူနေပြီလို့စည်ရင်းဝင်လူငယ်တွေရဲ့မိတာစုဝင်တွေကပြောပါတယ်ဒီတဲ့င်းကိုတော့စိုးပွေးကတင်ဆက်ပေးထားပါတယ်တောင်ကြီးမြို့ကမြို့ပေါ်ရပ်ကွက်တွေဖြစ်တဲ့ရွှေတောင်ဈေးပိုင်းနဲ့ပြည်တော်သာရပ်ကွက်မှာမက်စတာဆက်ရှင်နေကစစ်မှုထမ်းခေါ်ယူခြင်းဆိုင်ရာစီဝေးလို့ပြီးနောက်တရက်ကွက်ကိုလူ3ဦးစီမဲနိုင်ခေါ်ယူသွားတာဖြစ်ပါတယ်ဒီအခြေအနေနဲ့ပတ်သက်ပြီးပြည်တော်သားရက်ွက်မှာရှိတဲ့စစ်မှုထမ်းစီရင်ဝင်လူငယ်ရဲ့မိသားစုဝင်တယောက်ကအခုလိုပြောပါတယ်။သူကဒီရက်ွက်မှာပေါ့နော်ဒီရက်ွက်မှာ၃ယောက်ရှိမှာ၃ယောက်ရှိတာလို့အဲ့ထက်မှာပါသွားခဲ့လို့ရှင်သူကအထက်ကိုတင်လိုက်မှာအထက်ကိုတင်လိုက်မှာအဲ့တကယ်လို့ကြောင်တက်နေရဲ့လူဆိုရောလို့ပြောခါကျကြောင်တက်နေရဲ့ဆိုလို့ရှင်တော့သူကတော့ဟိုစဉ်းစားပြီးမှပါစစ်မှုထမ်းခေါ်ယူခြင်းဆိုင်ရာစီဝေးဖိတ်ကြားစာရဲ့ပေါ်ပိုင်းမှာနိုင်ငံသားစီစီရေကက်ပြမတ်ပုတ်တင်ကိုစမတ်ကက်လဲလဲပေးရန်လို့ရေးသားထားပြီးစာရဲအောက်ပိုင်းမှာတော့စစ်မှုထမ်းဆောင်ဖို့နဲ့ပတ်သက်ပြီးဆွေးနွေးဖို့ဖိတ်ကြားခြင်းဆိုပြီးရေးသားဖော်ပြထားပါတယ်စစ်မှုထမ်းအကျုံးဝင်တဲ့လူငယ်တွေကအဓမ္မခေါ်ခံရမှကိုစိုးရိမ်ပူပန်နေကြပါတယ်ဒါကြောင့်အစည်းအဝေးကိုလူကိုယ်တိုင်မတက်တော့ဘဲမိသားစုဝင်တွေကပဲကိုစားသွားတက်ကြတယ်လို့ဆိုပါတယ်အဲ့ဒီစီဝေးကိုသွားတက်ခဲ့တဲ့စစ်မှုထမ်းအကျုံးဝင်လူငယ်တယောက်ရဲ့မိခင်ဖြစ်သူကအခုလိုပြောပါတယ်အဲ့တဲ့အမီရဲ့ဘာကဘာလုပ်နေလဲတဲ့မီတော့တောင်းတက်နေလို့ပဲခင်ရတာပေါ့တက်တက်နေတယ်လို့တက်ရည်လို့ပြောလိုက်တယ်လေဒါနဲ့လေသူတက်ပြရနေလို့ပေါ်တနီလို့ပြောလိုက်တယ်အဲ့ဟာဟုတ်ဘူးအဲ့ဟာကသူကပါတယ်ပေါ့နော်ဒီရောက်သူတို့တရားနဲ့ဘလောက်ဆိုလဲတတိယကွက်ထဲမှာအဲ့ဟာပါတယ်ဖိန်းစားရဲတဲ့မိဘကိုသူမိဘကိုလုံးကျူးစုနေလူရဲ့တောင်ရဲ့တောင်းသားရဲ့ဆိုတော့သူကတက်ညာပေးတယ်တဲ့ဒါနဲ့အခုလောဆယ်တော့တက်ညာတာနောက်ွယ်သူကဒါတော့အရင်တော့မင်းနိုင်မှာစစ်မှုထမ်းဖို့အတွက်ရွှေတောင်နဲ့ဈေးပိုင်းရက်ွက်ဒီမှာမင်းနိုင်ရွေးချယ်သွားမှဖြစ်တယ်လို့ဆိုပေမဲ့ရွှေတောင်ရက်ွက်မှာတော့စစ်မှုထမ်းချင်တဲ့သူတွေအသင့်ရှိနေတယ်လို့အစည်းအဝေးတက်ရောက်သူတွေကပြောပါတယ်အစည်းအဝေးကိုရွှေတောင်ရက်ွက်အုပ်ချုပ်ရေးမှူးရုံးနန်းအောင်ကေဟာနဲ့အခြေခံပညာထက်တန်းချောင်းအထကကိုတို့မှပြုလုပ်ခဲ့ပါတယ်မြန်မာနိုင်ငံရဲ့စစ်ရေးနိုင်ငံရေးဖြစ်စဉ်တွေဟာတမိုင်းကြောင်းအရကမ္ဘာအခြေအနေနဲ့ဆက်ဆက်နေတဲ့အတွက်အိန္ဒိချင်းနိုင်ငံတွေရဲ့မူဝါဒသဘောထားတွေနဲ့အဝင်ခွင့်ကြဖြစ်အောင်စူးစမ်းလှုပ်ဆောင်ကြဖို့လိုတယ်လို့ NUG ယာယီတမဒဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ်။တင်ပြအပြည့်စုံကိုတော့အမေရတင်ဆက်ပေးထားပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့စက်တင်ဘာ2024အစိုးရအဖွဲ့အစည်းအဝေးမှာ NUG ရဲ့ယာယီတမဒဒူဝါလက်ရှိလာကအခုလိုမျိုးထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ကျွန်တော်တို့နိုင်ငံရဲ့အသိတမိုင်းကိုကြည့်ရင်ဤတွေရဖြစ်ရတွေဟာကမ္ဘာအခြေအနေတွေနဲ့ဆက်ဆက်ဖြစ်ထွန်းတာကိုတွေ့ရလက်ရှိပါတယ်။ဒီခုလိုနဲ့ဆက်သစ်ရဆုံးမှာနိုင်ငံတကာရေးစင်းနဲ့ဤတွေရဖြစ်ရတွေကိုပုံပြီးရောချက်လာတာကိုတွေ့မြင်ရပါတယ်။ဤတွေရကစားရဲ့ပြောင်းလဲဖြစ်ပေါ်မှုတွေဟာကျွန်တော်တို့ရဲ့ဒေသတွေအိန္ဒိချင်းနိုင်ငံတွေရဲ့အထွေထွေရှင်မြင့်ချက်တွေနဲ့ဆက်ဆက်နေတယ်ဆိုတာမမဲ့ဘူးလို့ပါတယ်။ဒေသတွေနိုင်ငံတွေရဲ့မူဝါဒသဘောထားတွေနဲ့အောင်းဝန်းကိုကြချစ်ဆက်ပြီးလက်တွေ့ကြကြစဉ်းစားကြည့်မြင်နိုင်ရမယ်လို့ယူဆပါတယ်။ဒါပြင်လက်ရှိနေဦးတော်လိုင်းရေးမှာဒေသတွေနိုင်ငံတွေရဲ့အခမ်းကဏ္ဍတွေဟာအရေးကြီးတဲ့နေရာမှာပါဝင်နေပြီးအဲ့ဒီနိုင်ငံတွေရဲ့မူဝါဒသဘောထားတွေကိုလည်းသတိပြုဖို့လိုအပ်တယ်လို့ NUG ရဲ့ယာယီသမ္မတကဆက်ပြောပါတယ်။ချန်ပီနယ်မြောက်ပိုင်းခုခံတော်လန်စစ်အခြေအနေတွေကိုကြည့်ရင်ပြည်ုပ်နိုင်ငံရဲ့အခမ်းကဏ္ဍကိုထင်ထင်ရှားရှားတွေ့ရမှာဖြစ်ပါလေ။ဒါ့အပြင်ခိုးရခိုင်ပြည်နယ်မှာစစ်အာဏာရှင်စနစ်ချေမုံရဲနဲ့ရခိုင်မျိုးသားလွတ်မြောက်ရေးတပ်ဖွဲ့တွေဆွံ့နှဲနေပါလေ။အဲ့ဒီမှာအိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတွေရဲ့အခမ်းအနားကိုလည်းအရေးတကြီးတွေ့မြင်ရမှာဖြစ်ပါလေ။ထိုင်းနိုင်ငံမှာလည်းမြန်မာအရေးနဲ့ပတ်သက်ပြီးတွန်းတွန်းတိုက်တိုက်ဆွံ့နှဲအဖြစ်ရှားတာကိုကျွန်တော်တို့တွေ့မြင်ရပါလေ။အကြံဖက်စစ်ကောင်စီကစစ်မှုထမ်းဥပဒေကိုအသက်သွေးဖို့ကြိုးစားနေတာကြောင့်နေဆက်ဖြတ်ကျော်ပြပ
ထွက်ခွာမှုတွေကလည်းအဲဒီအလုံးအရင်နဲ့ဖြစ်ပေါ်လာတာကိုတွေ့ရပါတယ်တဖက်မှာလည်းຫນွေဥတော်လိုင်းရဲ့အလွန်ကာလမှာစနစ်ဟောင်းတဲ့အမှုအကျင့်တွေကိုပြန်မသွားနိုင်အောင်လဲကြိုးစားကြဖို့လိုအပ်တယ်လို့ NUG ရဲ့သမ္မတဒူဟာလက်ရှိလကဆိုပါတယ်ကျွန်တော်တို့ဟာညင်ဆူစေရိုက်ဆူတွေကိုပြန်လဲအသက်သွေးတဲ့လူရတွေကိုလုံးဝလုံးလုံးမရဘူးလို့ပြောကြားချင်ပါတယ်အခုကျွန်တော်တို့နိုင်ငံမှာဖြစ်ပေါ်နေတဲ့စစ်ရေးနိုင်ငံကြီးကိစ္စတွေဟာရခိုင်အခြေအနေဟောင်းနဲ့မတူတဲ့အတိတ်အတိတ်တော့ဖြစ်ထွန်းမှုတွေဖြစ်ပေါ်နေတာကိုတွေ့ရမှာဖြစ်ပါလေကျွန်တော်တို့ဟာအဟောင်းကိုပြန်သွားမှုအစီအစဉ်လုံးဝမရှိပါဘူးပြည်သူလူထုတရားလုံးကလည်းအချိန်နဲ့တက်အခင်းကျင်းတက်စနစ်တက်ကိုလည်းမျှော်လင့်တောင်းတနေကြတာဖြစ်ပါလေဒါကြောင့်ကျွန်တော်တို့ဟာဖုတ်ခံတော်လန့်စစ်ရဲ့အသေးပွင့်ကိုပြည်သူလူထုအနေနဲ့လက်တွေ့ကာယကံမြောက်သုံးဆောင်ခံစားနိုင်အောင်ဝိုင်းဝန်းအထုတ်ကြရမှာဖြစ်ပါလေ။ပြည်ပခတ်တက်ကိုမဖန်တီးမှုနဲ့တာယာဝပြောတဲ့ Federal Democracy နိုင်ငံတက်ပေါ်ပေါက်လာရဲ့အတွက်ခွန်ပြီးအပြစ်ကျူစာကြရမှာဖြစ်ပါလေ။လက်ရှိနေဦးတော်လိုင်းရေးရဲ့ခုခံတော်လိုင်းစစ်ဟာပြောင်းလဲတိုးတက်မှုတွေကိုမြင်နေရပြီးအချိန်တိုအတွင်းမှာရှမ်းပြည်နယ်မြောက်ပိုင်းကခုခံတော်လန့်စစ်အောင်မြင်မှုတွေကိုမျက်ဝါးထင်ထင်မြင်တွေ့ခဲ့ရသလိုလက်ရှိမှာလည်းရခိုင်ပြည်မှာတိုင်းသာလွတ်မြောက်ရေးကိုလက်တွေ့ကြကြမြင်တွေ့လာရပြီဖြစ်တယ်လို့ဒူဝါလက်ရှိလက်ကပြောပါတယ်။ဒါအပြင်အခုရက်ပိုင်းအတွင်းကချင်ပြည်နယ်ဧရိယာအတွင်းကခုခံတော်လန့်စစ်တွေဟာလည်းအရှိန်အဟုန်ပြင်းပြင်းနဲ့အောင်ပွဲခံလာနိုင်တာကိုထင်ထင်ရှားရှားတွေ့မြင်နေရတယ်လို့NUG ရဲ့ယာယီသမ္မတကဆိုပါတယ်ဒီလိုမျိုးအောင်ပွဲရလဒ်တွေကိုဒေါ်လာရဲ့အဖွဲ့အစည်းတွေအားလုံးကညီညီညွတ်ညွတ်နဲ့အနာဂတ်ဖက်ဒရယ်ဒီမိုကရေစီနိုင်ငံအသစ်တည်ဆောက်ရေးအထိသေဆောင်သွားနိုင်ဖို့အထူးလိုအပ်တယ်လို့ဒူဝါလက်ရှိလက်ကပြောပါတယ်ရှင်စစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီအပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်။